စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံအနှံ့လမ်းပေါ်ထွက်ပြီးစန့်ကျင်ဆန္ဒပြကြသူတွေထဲမှာအရွယ်ဆုံးအမျိုးသမီးတွေပါဝင်ခဲ့ကြတယ်လို့လက်နက်ကင်တော်လန်ဖို့တိုင်းသားဒေသတွေသွားပြီးစစ်ပညာသင်ယူနေကြသူတွေထဲမှာလည်းအမျိုးသမီးတွေပါဝင်ပါတယ်မက်ဒါလီဟာလွတ်မြောက်နေမြေတနေရာမှာ45ရက်ကြာစစ်တနန်တက်ပြီးစစ်တပ်ကိုလက်နက်ကင်တော်လန်ဖို့အသင့်ဖြစ်နေသူပါညီမကတော့စစ်တမ်းဖြစ်တာတော့ရှေ့တန်းမို့ဒီရောက်ကလေးကကိုကိုတည်နေလို့ပဲအဲ့လိုပဲတွေးရလိုက်တာဒီတိုင်းဘာမှမလုပ်ပဲတည်သွားမယ်စာဒီလိုကိုတည်သွားမယ်တည်သွားမယ်ဆိုရင်တော့ကိုရဲ့ခန္ဓာကိုယ်မှာဘုံလေးပါချေပြီးသူတို့အနည်းဆုံး900လောက်ဆွဲခေါ်သွားပြီးတည်သွားရင်တော့တရားကျုံးနေတယ်မလားအဲ့လိုမျိုးပဲတွေးထားတယ်အခုကကိုတည်မယ်ဆိုရင်တော့သူတို့တွေဘလောက်တက်ပြီးတည်သွားရမလဲပေါ့အဲ့လိုမျိုးပဲတွေ့ရတယ်။ရိုင်းဘာမှမွဲပလိန်တော့မသိရှင်ဘူး။ကိုကိုကိုတော့တက်ပြီးတော့မနဲ့မျောပါဘူး။ဒီကသူတို့ကိုပါခေါ်သွားဖို့ပဲ။2022ခုနှစ်ဖေဖော်ဝါရီ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အာဏာသိမ်းမှုစန့်ကျင်ဆန္ဒပြသူတွေကိုစစ်ကောင်စီကအကြမ်းဖက်ရိုက်နှက်ဖမ်းဆီးတာတွေမြင်တွေ့ခဲ့ရပြီးအတူဆန္ဒပြနေသူတွေလည်းဖမ်းဆီးခံရတာတွေကြောင့်မတ်တာလီဟာရင်ထဲစောက်တရားမရဖြစ်နေခဲ့ပါတယ်။ဩဂတ်လပထမအပတ်လောက်မှာတိုက်ခန်းတစ်ခုတည်းစစ်ကောင်စီတပ်သားတွေဝင်ရောက်ပစ်ခတ်ဖမ်းဆီးလို့တိုက်ခန်းပေါ်ကနေခုံချလိုက်တဲ့လူငယ်တွေရဲ့သတင်းထွက်ပေါ်လာတဲ့အချိန်မှာပဲစစ်တပ်ကိုလက်နက်ကင်တော်လန်ဖို့သူဆုံးဖြတ်လိုက်တာပါမြို့ပြမှာနေထိုင်ခဲ့တဲ့လူငယ်တယောက်အနေနဲ့နေထိုင်စားတောက်မှုပုံစံပြောင်းမြန်လို့ပြောင်းလဲသွားတဲ့တော်ရဲမှာအခက်အခဲမျိုးစုံနဲ့ကြုံတွေ့ရပါတော့တယ်တညက်ဘာမှမလုပ်ခောက်ဆဲအောင်ပြုတ်တဲ့ဟိုထင်းဆိုရလဲတော်တော်ကြီးများအဲ့တော့ဒီရောက်တော့အာလူးဆိုအခုနာပဲနဲ့အဲ့ဒါကိုစားရတင်အသားသူမောအောင်စားရရောက်ခါစားတော့ခဏခဏမူးလေးလိုက်အန်လိုက်အဲ့လိုမျိုးနေကောင်းချက်လိုက်ဖိုက်တယ်ခဏခဏအောင်တယ်ဒီကအစားစားရင်မခံနိုင်တော့လေမနေချင်တော့ဘူးဆိုပြီးဖြစ်သွားနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ကျင်သားရည်ပြန်စင်ပြေသွားတော့အရင်တော့ဆိုကြဟိုအဟင်းဟိုကောင်ကြီးပိုင်ညအခုဆိုအစင်ပြေလားဆိုရင်ဩငါအိပ်ဖို့နေရာရှိပြီးတော့ရေရှိရင်စင်ပြေရယ်ဆိုရင်အစင်အောင်ပါလေကိုကိုတော့ဟောဟောတည်ရလားစဉ်းစား2022ခုနှစ်ဩဂတ်လနောက်ပိုင်းတော်ရဲမှာနေထိုင်ရင်အသားကျဖို့ကြိုးစားရင်အရင်နဲ့မတူတော့တဲ့သူ့ကိုယ်သူလည်းအံ့ဩနေခဲ့ပါဗျ။ဘွားတခုလုံးကာကြီးကနေအားထုတ်ပြောင်းလဲသွား။တိမ်မှန်းမ်းပြောမယ်ဆိုရင်ဒါမျိုးအိမ်မက်မမက်ဘူး။အိမ်မက်တော့မစိတ်ကူးတဲ့အောင်မရှင်ဘူးဗျာ။ဒီကိုစပြီးရောက်ကြတဲ့ကပြောင်းလဲသွား။အစားတောက်အနေရထားပြုတ်မှု။ညီမအခုဆိုတဲ့အကျင့်နေပါပြောင်းလဲလား။ရင်တော့ပြောမယ်ဆိုနည်းနည်းနူးညံ့တဲ့တွေမှာပါပေါ့လေ။အကောင်လေးပါဆိုချစ်တတ်တယ်ပဲတည်ရလား။အဲ့ဒါအခုဆိုတကယ်လူကအကျင့်မကောင်းတော့တာမသိဘူး။ငါတို့လမ်းလျှောက်ပြီးတော့စကန်းပြောင်းလိုက်နဲ့ရက်ကလည်းတော်ကြနေအသားကလည်းမစားရအဲကြက်ကိုတွေ့အဲ့ကြက်ကိုကြက်လို့မြင်မယ်နေဟာငါတို့အစားဆိုရမြင်ရတယ်အပြောမပါပြည့်နေရတယ်ဟုတ်တယ်လားသူဟာခန္ဓာကိုယ်သေးလို့အသက်14 15နှစ်လောက်သာရှိအောင်မယ်လို့အထင်ခံရပြီးတော်ရဲစားရောက်ချိန်မှာအသက်မပြည့်သေးဘူးအထင်နဲ့စကန်းကလက်မခံကျင်ခဲ့ဘူးလို့လည်းဆိုပါတယ်သူတို့စကန်းမှာကလေးစစ်သားအဖြစ်ခေါ်ခံနေရသူပါသူရောက်နေတဲ့လွမြောက်နယ်မြေတဲကိုစစ်ကောင်စီဘက်ကပြစ်ခတ်တဲ့လက်နက်ကြီးတွေကြောင့်ပြေးလွှားခဲ့ရပါသေးတယ်။တိုက်ပွဲတွေကြောင့်၃ရက်ဆက်တိုက်ရေမချိုးရပဲပခတ်ဆောင်ရေဘူးဆေးအင်ကြီးအပေါ်တထည့်ထည့်ထားတဲ့ကြောဘိုးအိတ်လွယ်ရင်းဝစ်စုံပြေးနဲ့အသင့်အနေထားအဖြစ်နေခဲ့ရတဲ့နေရက်တွေကိုလည်းသူဖြတ်တန်းခဲ့ရပါတယ်။သူတို့စခန်းမှာပခတ်နဲ့ပဲအိတ်ရတာဖြစ်လို့ပခတ်ကျိုးမချီတတ်တဲ့သူအတွက်အဲ့ဒါကလည်းအခက်အခဲတစ်ခုပါ။ကျွန်တော်တို့ဒီမှာပခတ်နဲ့နေရာအများကြီးလေဥမာကလေးကတနက်ပြစ်သွားတော့လည်းအဲ့လိုပဲအမလမ်းလျှောက်လိုက်ရတယ်တပုံဟိုရတော့ပကတ်နဲ့နေရပကတ်ကျိုးကမချီတတ်ဘူးအဲ့ယူလို့ပကတ်ကြီးတယ်ညီမတို့ immediate အမြင်မှုတာရောသူများရချီရလဲလဲလေးကိုကတော့ချီလိုက်လျှောက်ကြလိုက်အဲ့သူများရချီတာကိုတော့ကြည့်ရအတက်မလာဘူးပေါ့လေပကတ်ကျိုးတစ်ခါချီစိတ်တစ်ခါညှိရတာမျိုးပေါ့စစ်တနန်းတက်နေတဲ့ကာလမှာလည်းမနဲ့အစောအိယာထရတာထမင်းကုံအောင်မစားနိုင်တာတင်နန်းသားဆုတဲ့နေရာကိုအချိန်မီမရောက်တာစတဲ့ပြက်ကွက်မှုတွေကြောင့်မကြာခဏဒဏ်ပေးခံခဲ့ရပါသေးတယ်။အဲ့မနဲ့ပိုင်းဆိုဝီစီနဲ့ထရရလေစိတ်ထဲမှာဘလို့ဖြစ်လဲဆိုတော့ညာကကြအဲ့ဝီစီကိုတော့ခိုးထားမယ်ဆိုပြီးတော့တွေးရတင်နန်းကာလပြီးသွားချိန်မှာအဲ့ဝီစီကြရင်ထဲမှာတို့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 နဲ့ဖြစ်တာသိလားသူတို့ဝီစီမှုပြီးဆက်မြင့်တွင်းအယနနတွားတိုက်အိမ်နာတက်ပါညာအပြီးတစ်ခါလေးဆိုလို့ရှင်ခဏလောက်ဝီစီတန်ကြရင်နေလိုက်အောင်မယ်လို့ပြောလိုက်အပ်သွားပြီးတိုက်ထူရပြီးနောက်ကြလို့ဆိုပြောတနက်ကာလမှာတနက်ပုံစံထွင်းထားတဲ့တသားတနက်နဲ့လေ့ကျင့်နေရကနေတနက်အစ်စ်ကိုပထမဆုံးကန်ခွင့်ရတဲ့နေ့ကသူ့အတွက်အမှတ်တရပါပဲသူ့ဆန္ဒတစ်ခုကတော့ကိုပိုင်တနက်လိုချင်တာပါအကုံလုံးအိမ်သားရေမီအစားအဆင်မပြေအကုံလုံးကတီးခတ်နိုင်ဘာလို့ခက်ခဲမှာပဲအဲ့လိုမျိုးလက်နက်မရှိဘူးတိုက်လို့မရဘူးလူရှိပြီးတော့လက်နက်မရှိလို့တော်ရရပြီးတော့စစ်ပြေးနေရတယ်ဒီပုံနေရတယ်အဲ့ဒါကြီးကတကယ်စိတ်ရကြပြီးတော့အခုဆိုတိမကကိုပိုင်တနက်လည်းမရှိသေးဘူးလေ
စစ်တပ်ကပြစ်တက်လို့တေဆုံသွားတဲ့ဖမ်းဆီးနှိပ်စက်ခံနေရတဲ့လူငယ်တွေအိုးအိမ်စွန့်ခွာထွက်ပြေးနေရတဲ့အရက်သားတွေရဲ့သတင်းတွေကြားရတိုင်းလက်နက်ကင်တော်လန့်မဲဆိုတဲ့သူ့ရဲ့ဆုံးဖြတ်ချက်ကြောင့်နောက်ဆက်တွဲကြုံတွေ့လာရတဲ့အခက်အခဲတွေစိန်ခေါ်မှုတွေဆုံးရှုံးမှုတွေဟာမေ့ပျောက်သွားပြီးရှေ့တန်းမှာတိုက်ပွဲဝင်ဖို့သာစိတ်အားထက်သန်လာတော့တယ်လို့ဆိုပါတယ်သူဟာစီးပွားရေးတက္ကသိုလ်ကနေ2019ခုနှစ်မှာဘွဲ့ရပြီး Digital Marketing အဖြစ်လုပ်ငန်းဝင်နေသူပါ2021ခုနှစ်ဇန်နဝါရီလ31ရက်နေ့မှာအလုတ်ကနေလစာထုတ်ပြီးအိမ်ပြန်ခဲ့တဲ့မတ်တာလီဟာမိခင်နဲ့အတူဖြစ်ချင်တာတွေကိုအကောင့်ထဲပေါ်ဖို့တိုင်မင်းရင်မျှော်လင့်ချက်တွေအပြည့်နေပါမိဘုံမြန်ရန်ရှိချင်တာအမိဘုံမြန်သွားစီးမယ်ဆိုရအမိနဲ့ပြောတာအမိကသွားမယ်ရဲ့အမိရတဲ့သူလှုပ်ချင်တာသူပြောတယ်တမီးကမိဘုံမြန်စီးချင်တာလို့ပကံသွားမယ်ဆိုအဲတမီးကိုလည်းလှုပ်ပေးမယ်တဲ့အရင်ကတမီးကိုအခန်းဖွဲ့ပေးမယ်တဲ့အခန်းပုံစံဘာညာပြောပြီးတည့်ရလားတာပြီးတော့အဲ့လိုပြောပြီးအိတ်သွားတာအဲ့လိုမျိုးပဲပြန်လာပြီးအိတ်လိုက်တာသူလူမြောင်နယ်ပြည်ကိုစထွက်လာတဲ့အချိန်မှာကျမကြီးအားနေတဲ့မိခင်ကြောင့်မိသားစုကိုအတိမပေးခဲ့ပဲထွက်လာခဲ့ပြီး9လကြာမှအကြောင်းစားခဲ့တာလို့ဆိုပါတယ်။တမီးကိုလွမ်းနေတဲ့မိခင်ကတမီးဖြစ်သူအန်ရယ်ကင်းကင်းနဲ့အိမ်ပြန်လာနိုင်ဖို့အမြဲဆုတောင်းပေးနေတယ်လို့သူကလည်းတမီးလိမ္မာလေးအဖြစ်မိခင်အနာမှာပြန်နေနိုင်ဖို့မျှော်လင့်နေပါတယ်။အမေနဲ့နေပြီးတော့အမေချက်ကျွေးတာရို့လေအလုပ်လည်းမလုပ်ဘဲနဲ့အိမ်မှာနေပြီးတော့အမေနဲ့တူနေပြီးအမေချက်ကျွေးတာရိုက်စားလိုက်အမေကိုကူလုပ်ပေးလိုက်ပြအမေလည်းအဲ့လိုလှုပ်ပြီးတင်တယ်စားကြတခုခုဘာလို့လဲဆိုတော့တမီးရန်ကုန်မှာနေတချောင်ဘာမှမလုပ်ခဲ့ဘူးဒီရောက်တော့အခုထင်းထင်းနဲ့ချက်တက်တယ်ဟင်းချိန်လည်းနေမှာကူလုပ်တက်တယ်ဗောလေအမေတခုခုလှုပ်ကြည့်တင်တယ်အမေတခါမစားဘူးတမီးနည်းနည်းအရန်လိမ်ပါတယ်သူလည်းမဟုတ်တော့အခုတခါတော့မင်းနဲ့နေပြီးအမေနည်းနည်းတမီးလိမ်ပါလေလှုပ်ချင်တာဗောတခြားဟာတွေအဲ့ဒီဟာကိုအရန်တကယ်လှုပ်ချင်အမေနဲ့အမေလှုပ်ကြည့်တာပဲစားနေခဲ့တော့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့နောက်ပိုင်းမတ်တာလီလိုအမျိုးသမီးလေးတွေဟာစစ်ကောင်စီကိုတော်လှန်ဖို့မြို့ပြကိုစွန့်ခွာပြီးတော်ရဲမှစစ်ပညာသင်ယူရတဲ့အခါရင်ဆိုင်ရတဲ့ရုပ်ပန်းဆိုင်ရာထိခိုက်မှုတွေစိတ်ပန်းဆိုင်ရာနာကျင်မှုတွေကိုခံစားရင်းစစ်အာဏာရှင်စနစ်ကြာရှုံးမှအိမ်ပြန်ရောက်မယ်ဆိုတဲ့အတွေးနဲ့ကြံကြံခံနေကြတာပါ။ကျမဇမဝတ်မှာအမေရိကန်ပြည်သူဝါရှင်တန် DC ကနေတင်ဆက်ခဲ့တာပါရှင်။